Colombia ပြည်သူတွေက Medellin မြို့ Atana Coya Rato Azar ကွင်းမှာဩဂုတ်22ရက်ကကျင်းပခဲ့တဲ့စီလက်တာရိုလက်လှယ်ပွဲကိုစိတ်နွှဲခဲ့ကြပါတယ်။အဲဒီပွဲတော်မှာပြည်သူတွေဟာသူတို့ရဲ့အကြောတွေပေါ်မှာပန်းအလှတင်လက်ရာတွေတင်ပြီးစီတန်းလက်လှယ်ခဲ့ကြတာဖြစ်ပါတယ်။အဲဒီပွဲတော်ဟာဩဂုတ်လအတိုင်းမှာကျင်းပတဲ့ပန်းပွဲတော်ရဲ့အစိတ်ပိုင်းတစ်ခုလည်းဖြစ်ပါတယ်လို့ AFP ကသတင်းပေးပို့ပါတယ်။ ဒီရောဂါပြန်လာရတာကျွန်မသိပျော်ပါတယ်လို့စီလက်တာတို့ပွဲကိုလာကြည့်တဲ့ကိုလံဘီယာအမျိုးသမီးတအုပ်ကပျော်ပါတယ်ကိုရိုနာဗိုင်းရပ်ကူးစက်မှုကြောင့်လက်လက်ပွဲကိုမကျင်းပါခဲ့ရတာနှစ်နှစ်ရှိခဲ့ပါပြီ။ဘန်ယောင်တဲ့သူတွေကလည်းရောက်ရှိလာကြပြီးပရိတ်သတ်တွေကိုဆွဲဆောင်နေကြပါဗော်လုံအားကစားကွင်းကြီးထဲမှာပွဲကြီးပရိတ်သတ်တွေအားပြန်လည်တွေ့ဆုံကြတဲ့မြင်ကွင်းကိုတွေ့မြင်နေကြရပါတယ်။စီလက်တာတို့ရဲ့ဘန်လာဖန်တီးမှုတွေဟာလက်လက်ပွဲကြီးမှာပြည်နေပါ ตัวเราปริดတ်ตะตางกวยคันแย่ใช่มะมาปวยတော်ก็เซ็นน้วงเคจ่าราဖြစ်ပါတယ်ခမ ्या